မင်္ဂလာပါယခုပို့ချမှာကတော့အဝေးတင်တက္ကသိုလ်စတုတ္ထနှစ်သိပ္ပံယူပဗေဒအထူးပြုကျောင်းသားကျောင်းသူများအတွက် electronic ဘာသာရဲ့အခန်း3မှာ logic gates များအကြောင်းကိုပို့ချပေးသွားမှာဖြစ်တယ် logic gate များဖြစ်တဲ့ inverter, AND gate, OR gate, NAND gate, NOR gate နဲ့ exclusive or exclusive NOR gate များအကြောင်းကိုသင်ကြားပေးသွားမှာဖြစ်တယ်အခုပထမဦးစွာ inverter NOR gate အကြောင်းကိုရှင်းပြမယ်အခုပြထားတဲ့ပုံကတော့ inverter အတွက်စံသတ်မှတ်ထားသော logic ဖြစ်ပြီး part A တွင်ကွဲပြားသောသဏ္ဍာန်သင်္ကေတဖြင့်ဖော်ပြထားပြီး part B တွင်4000ပုံအောက်လိုင်းသင်္ကေတဖြင့်ပြထားပါတယ် The inverter NOT circuit သည်ပြောင်းပြန်လှန်ခြင်းလှုပ်ဆောင်ချက်များကိုလှုပ်ဆောင်နေ NOT gate သည် logic level တစ်ခုမှဆန့်ကျင်ဘက် level သို့ပြောင်းလဲခြင်းကိုလှုပ်ဆောင်နေ bit အနေနဲ့ပြောမယ်ဆိုရင်1မှ0 0မှ1သို့ပြောင်းလဲသွားခြင်းဖြစ်တယ်ဆက်ပြီး inverter တစ်ခုရဲ့လှုပ်ဆောင်ချက်ကို truth table နဲ့ပြထားတာကိုလေ့လာကြည့်ရအောင် inverter ၏ input ကို low level ပေးသွင်းလိုက်တဲ့အခါ output တွင် high level ထွက်လာပါတယ် inverter ၏ input ကို high level ပေးသွင်းလိုက်တဲ့အခါမှာ output တွင် low level ထွက်လာတာကိုပုံတွင်ပြထားတာကိုတွေ့ရမှာဖြစ်တယ်ဆက်ပြီး inverter ရဲ့လှုပ်ဆောင်ချက်ကိုအဝင်လိုင်းပြတစ်ခုနှင့်လေ့လာကြည့်ရအောင် inverter တစ်ခု၏ input တွင် pass လိုင်းပြတစ်ခုသွင်းထားပြီး output pass အတွက်လိုင်းပြတစ်ခုထွက်လာပုံကိုပုံတွင်ပြထားတယ် T1 နှင့် T2 တို့သည် input နှင့် output pass waveforms အဝင်အထွက်လှိုင်းပြလှိုင်းပုံများနှင့်သက်ဆိုင်သောအမှတ်များဖြင့်ပြထားတယ် input တွင် low level ဖြစ်နေချိန်မှာ output သည် high ဖြစ်ပြီး input တွင် high ဖြစ်နေချိန်တွင် output သည် low ဖြစ်တယ်ထို့သို့ပြုလုပ်ခြင်းဖြင့် inverter တစ်ခုတွင် output pass ထွက်လာတယ် inverter တစ်ခု NOT circuit ရဲ့ logic expression လှုပ်ဆောင်ချက်ကိုအဝင်တန်ဖိုး A ဟုထားပြီးအထွက်တန်ဖိုးကို X ထားပါက X equals A bar ဟုရေးပါတယ်ထိုဖော်ပြချက်အရာအထွက်တန်ဖိုးသည်အဝင်တန်ဖိုးနှင့်ဆန့်ကျင်ဘက်ဖြစ်တယ်ထို့ကြောင့် A သည် 0 ဖြစ်လျင် X သည် 1 ဖြစ်တယ် A ၏ complement တန်ဖိုးကို A bar သို့မဟုတ် not A ဟုဖတ်နိုင်တယ် inverter အသုံးချပုံကို 8-bit binary number သုံး၍ first complement circuit ထုတ်ပုံကိုပုံဖြင့်ဖော်ပြထားပါတယ် binary number ၏ bit များကို inverter input ဖြင့်အသုံးချလိုက်တဲ့အခါ output တွင် number များရဲ့ first complement ထွက်လာတာကိုတွေ့ရပါမယ်အခုပို့ချမှာကတော့ AND gate အကြောင်းပဲဖြစ်တယ်အခုပြထားတဲ့ပုံကတော့ AND gate တစ်ခုရဲ့ standard logic symbols ပုံဖြစ်တယ် AND gate သည်မည်သည့် logic function နှင့်မဆိုပေါင်းစပ်နိုင်သောအခြေခံ gate များထဲမှတစ်ခုဖြစ်တယ် AND gate တွင် input 2ခုသို့မဟုတ်2ခုထက်ပိုသော input များရှိနိုင်ပြီး logical multiplication လုပ်ဆောင်ခြင်းကိုသိနိုင်တယ် AND gate တွင် input တစ်ခုသို့မဟုတ်တစ်ခုထက်ပို၍ဖွဲ့စည်းထားပြီး output ကတော့တစ်ခုတည်းဖြစ်တယ်ဆက်ပြီး AND gate တစ်ခု၏အလုပ်ပုံကိုရှင်းပြမယ် AND gate သည် input အားလုံး high ဖြစ်တဲ့အချိန်တွင် output သည် high ထုတ်ပေးပြီး input များထဲမှတစ်ခုသည် low ဖြစ်ခဲ့လျင် output သည် low ထွက်တယ် input 2ခုရှိသော AND gate တွင်ဖြစ်နိုင်သော input အတွဲပေါင်း4ခုအတွဲရရှိသော output များ၏ပုံကိုပြထားပါတယ်ဆက်ပြီး AND gate ရဲ့ truth table ကိုလေ့လာကြည့်ရအောင် table တွင် input အားလုံး high ဖြစ်လျင် output သည် high ဖြစ်နေတာကိုတွေ့ရမှာဖြစ်တယ် gate တစ်ခုစီသို့သွင်းနိုင်သော binary input စုစုပေါင်းအရေအတွက်သည် capital N ဖြစ်ပြီး small n သည်
input ကိန်းရှင်များ၏အရေးအတွက်ဖြစ်တယ် input ကိန်းရှင်နှစ်ခုဆိုရင် n equals 2 to the power 2 equals 4 binary input စုစုပေါင်းအတွဲသည်4ခုဖြစ်တယ် input ကိန်းရှင်3ခုဆိုရင် n equals 2 to the power 3 equals 8 binary input စုစုပေါင်းအတွဲသည်8ခုဖြစ်တယ် input ကိန်းရှင်4ခုဆိုရင် n equals 2 to the power 4 equals 16 binary input စုစုပေါင်းအတွဲသည်16ခုဖြစ်တယ် နောက်ထပ် AND gate တစ်ခုအဝင် waveform ဖြင့် AND gate အလုပ်လုပ်ပုံကိုလေ့လာကြည့်ရအောင် input နှင့် output waveform များကိုအချိန်ဆက်သွယ်ချက်ဖြင့်ဖော်ပြထားသောပုံကို timing diagram ဟုခေါ်တယ် ဆက်ပြီး AND gate တစ်ခုအတွက် logic expression ကိုလေ့လာကြည့်ရအောင် AND gate တစ်ခုရဲ့လုပ်ဆောင်ချက်ကို Boolean expression သုံး၍ output ထုတ်လုပ်နိုင်တယ် ဥပမာ input များဟာ1သို့မဟုတ်0အဖြစ်တစ်ခုချင်းစီပြောင်းလဲအသုံးပြုနိုင်တယ် input နှစ်ခုပါသော AND gate တွင် output သည် x equals ab equation တွင်အစားသွင်းတွက်ချက်ပုံကိုပြထားပါတယ် ပုံတွင် AND gate တစ်ခုကို enable device အဖြစ်အသုံးချပုံကိုရိုးရှင်းတဲ့ဥပမာနဲ့ပြသထားတာကိုတွေ့ရမှာဖြစ်တယ် AND gate သည် counter C သို့သွားသော signal waveform A လမ်းကြောင်းကိုထိန်းချုပ်ထားတယ် circuit ၏ရွယ်ချက်သည်လှိုင်း A ရဲ့ frequency ကြိမ်နှုန်းတိုင်းတာရန်ဖြစ်တယ် pass သည် high ဖြစ်လျင် waveform A သည် gate ကိုဖြတ်၍ counter C သို့ဝင်မယ်စတင်လှုပ်ဆောင်သော pass သည် low ဖြစ်လျင် signal သည် gate ကိုဖြတ်သွားခြင်းမှာတားဆီးခံရမှာဖြစ်တယ်ဆက်ပြီး OR gate အကြောင်းကိုလေ့လာကြည့်ရအောင် OR gate သည် logic function များအားလုံးထဲမှာနောက်ထပ်အခြေခံကျသော gate တစ်ခုဖြစ်တယ် OR gate တစ်ခုတွင် input အဝင်နှစ်ခုသို့မဟုတ်နှစ်ခုထက်ပိုသော inputs များရှိနိုင်ပြီး logical addition ကိုလှုပ်ဆောင်နိုင်တယ် ပုံတွင်ပြထားသော standard logic symbol တွင် input အဝင်နှစ်ခုနှင့် output အထွက်တစ်ခုပါသော OR gate ပုံဖြစ်တယ် OR gate တစ်ခု၏လှုပ်ဆောင်ပုံကိုလေ့လာကြည့်ရအောင် OR gate တွင် input တစ်ခုခုသည် high ဖြစ်ခဲ့လျင် output သည် high ထွက်မယ် input အားလုံးသည် low ဖြစ်ခဲ့လျင် output သည် low ထွက်မယ်ပုံတွင် input နှစ်ခုပါသော OR gate စုစုပေါင်းဖြစ်နိုင်သော input အတွဲပေါင်း4ခုကိုတွေ့မြင်ရမှာဖြစ်တယ်ဆက်ပြီး OR gate truth table အကြောင်းကိုရှင်းပြမယ် input နှစ်ခုပါသော OR gate truth table ဖြစ်တဲ့ table တွင် input တစ်ခုသို့မဟုတ်တစ်ခုထက်ပိုတဲ့ input တွေမှာ high ဖြစ်လျင် output သည် high ဖြစ်တယ် input အားလုံးသည် low ဖြစ်ခဲ့လျင် output သည် low ထွက်မယ်ဖော်ပြထားတဲ့ table မှာ input နှစ်ခုပါသော OR gate မှာစုစုပေါင်းဖြစ်နိုင်သော input အတွဲပေါင်း4ခုကိုတွေ့မြင်ရမှာဖြစ်တယ်အခုဆက်ပြီး OR gate တစ်ခုရဲ့ logic expression table တွင် input နှစ်ခုပါသော OR gate အတွက် input တန်ဖိုး1နှင့်0ဖြစ်နိုင်သောအတွဲပေါင်းဖြင့်အစားထိုးပြီး output x အတွက် Boolean expression ကိုအသုံးပြုပြီး OR gate operation ကိုကဲဖြတ်နိုင်တယ် table တွင် input တစ်ခုသို့မဟုတ်နှစ်ခုလုံးတွင်1 high ဖြစ်နေလျင် output x တွင်1 high ထွက်တာကို Boolean expression ဖြင့်ဖော်ပြထားတာကိုတွေ့ရမှာဖြစ်တယ်ဖော်ပြထားတဲ့ပုံမှာတကားသို့မဟုတ်ပရင်းပေါက်တွင်ကျူးကျော်ဝင်ရောက်ခြင်းကိုသိရှိနိုင်ရန် OR gate ရဲ့လှုပ်ဆောင်ချက်ကိုသုံးပြီးတော့ရိုးရှင်းတဲ့အပိုင်းကိုပြထားတယ်ဒီစနစ်မှာအိမ်ရဲ့အခန်းတစ်ခန်းအခန်းတွင်တကားတစ်ပေါက်နဲ့ပရင်းပေါက်နှစ်ပေါက်အတွက်သုံးနိုင်တယ်တကားပွင့်လျင် high ဟုသတ်မှတ်ပြီးတကားပိတ်နေလျင် low ဟုသတ်မှတ်နိုင်တယ်တကားသို့မဟုတ်ပရင်းပေါက်တစ်ခုသို့မဟုတ်နှစ်ခုလုံးပွင့်နေလျင် high ဖြစ်ပြီးအလန်းမြည်မှာဖြစ်တယ်အခုဆက်ပြီး
NAND gate အကြောင်းကိုလေ့လာကြည့်ရအောင် NAND gate သည် universal gate အဖြစ်အသုံးပြုနိုင်သောကြောင့် NAND gate ဟာအသုံးဝင်တဲ့ logic element တစ်ခုဖြစ်တယ် AND gate, OR gate နဲ့ inverter တို့ပေါင်းပြီး NAND gate အဖြစ်လုပ်ဆောင်နိုင်တယ် NAND gate သည် NOT နဲ့ AND တို့ပေါင်းပြီးတည်ဆောက်ထားခြင်းဖြစ်တယ် output သည် AND gate function နဲ့ပြောင်းပြန်ဖြည့်ထွက်တယ် ပုံမှာ input နှစ်ခုပါသော NAND gate standard logic symbol ပုံဟာ inverter တစ်ခုနောက်တွင် AND gate တစ်ခုဆက်ထားခြင်းနဲ့တူညီတယ် ပုံတွင် part B သည် rectangular outline ပုံဖြစ်တယ် NAND gate ရဲ့ operation လုပ်ဆောင်ချက်ကိုလေ့လာရအောင် table ကိုကြည့်လျင် 1 သည် high ကိုဆိုလိုပြီး 0 သည် low ကိုဆိုလိုတယ် NAND gate တွင် input အားလုံးသည် high ဖြစ်လျင် output သည် low ထွက်တယ် input တစ်ခုသည် low ဖြစ်လျင် output သည် high ဖြစ်လိမ့်မယ် ဆက်ပြီး NAND gate တစ်ခုရဲ့ input တွင် pulse waveform ပေးခြင်းလုပ်ဆောင်ချက်ကိုလေ့လာကြရအောင် ပုဒ်စာတစ်ပုဒ်တွက်ကြည့်ရအောင် If the two waveforms A and B shown in figure are applied to the NAND gate inputs, determine the resulting output waveform. Input A သို့မဟုတ် input B တွင် input တစ်ခုသည် low 0 ဖြစ်ခဲ့မယ်ဆိုလျှင် output X သည် high 1 ဖြစ်တယ် ထိုအချက်ကိုကြည့်မယ်ဆိုလျှင် input တစ်ခုသို့မဟုတ်တစ်ခုထက်ပိုသော input များသည် low ဖြစ်ခဲ့လျှင် output တွင် high ထွက်သော OR gate လုပ်ဆောင်ချက်ကို NAND gate တွင်အသုံးချနိုင်တာကိုတွေ့ရမယ် ထို NAND gate လုပ်ဆောင်ချက်သည် negative OR လုပ်ဆောင်ချက်ကဲ့သို့လုပ်ဆောင်နိုင်တယ်လို့ရည်ညွှန်းထားခြင်းဖြစ်တယ် အခုဆက်ပြီး input နှစ်ခုပါသော NAND gate အတွက် output ကို Boolean expression နဲ့ရေးမယ်ဆိုရင် x equal ab the whole bar ဖြင့်ရေးနိုင်တယ် table ကိုကြည့်မယ်ဆိုရင် Boolean equation ကိုသုံးပြီးဖြည့်ရှင်းကြည့်ရအောင် input a နှင့် b ဟာ0 0ဖြစ်လျင် output x သည် 0.0 the whole bar equals 0 bar equals 1 ဖြစ်တယ် input a နှင့် b ဟာ0 1ဖြစ်လျင် output x သည် 0.1 the whole bar equals 0 bar equals 1 ဖြစ်တယ် input a နှင့် b ဟာ1 0ဖြစ်လျင် output x သည် 1.0 the whole bar equals 0 bar equals 1 ဖြစ်တယ် input a နှင့် b ဟာ1 1ဖြစ်ရင် output x သည် 1.1 the whole bar equals 1 bar equals 0 ဖြစ်တယ် ဆက်ပြီး NOR gate အကြောင်းကိုလေ့လာကြည့်ရအောင် NOR gate သည် NAND gate ကဲ့သို့အသုံးဝင်သော logic ပစ္စည်းတစ်ခုဖြစ်တယ် NOR gate ဟာ universal gate ကဲ့သို့အသုံးပြုနိုင်တယ် AND gate, OR gate နဲ့ inverter တို့ကိုပေါင်းပြီး operation ကိုလုပ်ဆောင်ရန် NOR gate ကိုအသုံးပြုနိုင်တယ် NOR သည် NOT နဲ့ OR တို့ကိုပေါင်းပြီးတည်ဆောက်ထားပြီး OR function ရဲ့ output နဲ့ပြောင်းပြန်ဖြစ်တယ် part A ပုံသည် input နှစ်ခုပါသော NOR gate ရဲ့ standard logic symbol ပုံသည် inverter နောက်တွင် OR gate ဆက်ထားခြင်းနှင့်တူညီပါတယ် part B သည် rectangular outline symbol ပုံဖြစ်တယ် NOR gate operation တွင်မည်သည့် input တစ်ခုမဆို high ဖြစ်နေလျင် output သည် low ဖြစ်ပြီး input အားလုံး low ဖြစ်မည်ဆိုလျင် output သည် high ဖြစ်တယ် truth table ကိုလေ့လာကြည့်ရအောင် 1 သည် high ဟုဆိုလိုပြီး 0 သည် low ဖြစ်တယ်လို့ဆိုလိုခြင်းဖြစ်တယ် input a နှင့် b နှစ်ခုလုံးသည် low 0 ဖြစ်နေလျင် output x သည် high 1 ဖြစ်တယ် input a နှင့် b တွင်တစ်ခုခုသည် high 1 ဖြစ်လျင် output x သည် low 0 ဖြစ်တာကိုတွေ့ရမယ် NOR gate ၏ input တွင် waveform သွင်းခြင်းလုပ်ဆောင်ချက်ကိုပုဒ်စာတွင်လေ့လာကြည့်ရအောင် If the two waveforms shown in figure
are applied to a NOR gate. What is the resultant output waveform? ပုံတွင် NOR gate ၏ input တွင် waveform နှစ်ခုသွင်းလိုက်တဲ့အခါ output waveform အဖြစ်ဘာဖြစ်မလဲ NOR gate မည်သည့် input မဆိုတစ်ခုခုသည် high ဖြစ်နေခဲ့လျင် output waveform x သည် low ရရှိလာတာကို timing diagram နှင့်တကွပြထားတာကိုတွေ့ရမှာဖြစ်တယ် input နှစ်ခုပါသော NOR gate output ကို Boolean expression နှင့်ရေးမယ်ဆိုရင် a equal a plus b the whole bar ဖြစ်တယ် table ကိုကြည့်မယ်ဆိုရင် input ab သည် 0 0 ဖြစ်လျင် output x သည် 0 plus 0 the whole bar equals 0 bar equals 1 ကိုရတယ် input ab သည် 0 1 ဖြစ်လျင် output x သည် 0 plus 1 the whole bar equals 1 bar equals 0 ကိုရတယ် input ab သည် 1 0 ဖြစ်လျင် output x သည် 1 plus 0 the whole bar equals 1 bar equals 0 ကိုရတယ် input ab သည် 1 1 ဖြစ်လျင် output x သည် 1 plus 1 the whole bar equals 1 bar equals 0 ကိုရတယ်ဆက်ပြီး exclusive OR gate အကြောင်းကိုလေ့လာကြည့်ရအောင်ပုံမှာ exclusive OR XOR gate ရဲ့ standard symbol ပုံကိုတွေ့ရမှာဖြစ်တယ် exclusive OR သည် input နှစ်ခုဟာဆန့်ကျင်ဘက် logic level ဖြစ်နေလျင် output သည် high ဖြစ်တယ် exclusive OR gate ရဲ့ truth table ကိုကြည့်လျင် input AB သည် 0 0 ဖြစ်လျင် output X သည် 0 ကိုရတယ် input AB သည် logic level ပြောင်းပြန်ဖြစ်တဲ့0 1 ဖြစ်လျင် output X သည် 1 ဖြစ်တယ် input AB သည် 1 0 ဖြစ်လျင် output X သည် 1 ဖြစ်တယ် input AB သည် 1 1 ဖြစ်လျင် output X သည် 0 ကိုရမှာဖြစ်တယ်ဆက်ပြီး exclusive NOR gate အကြောင်းကိုလေ့လာကြည့်ရအောင်ပုံမှာ exclusive NOR XNOR gate ရဲ့ standard symbol ပုံကိုတွေ့ရမှာဖြစ်တယ် exclusive NOR သည် input logic level နှစ်ခုဟာဆန့်ကျင်ဘက်ဖြစ်နေမယ်ဆိုရင် output သည် low ဖြစ်တယ် table မှာ truth table ကိုကြည့်ရအောင် input နှစ်ခု AB တွင် input နှစ်ခုလုံး logic level တူနေတဲ့အခါ 0 0 ဒါမှမဟုတ် 1 1 ဖြစ်နေတဲ့ချိန်တွင် output သည် high 1 ဖြစ်တယ် input AB နှစ်ခုဟာဆန့်ကျင်ဘက် logic level ဖြစ်တဲ့0 1ဒါမှမဟုတ် 1 0 ဖြစ်နေတဲ့အချိန်တွင် output သည် low 0 ဖြစ်တာကိုတွေ့ရမှာဖြစ်တယ်အခုပို့ချလိုက်တဲ့သင်ခန်းစာကိုဂရုတစိုက်နဲ့မှတ်သားနားထောင်မယ်ဆိုရင်စတုတ္ထနဲ့ယူပဗေဒအထူးပြုကျောင်းသားကျောင်းသူများအားလုံးကြက်မဲ့ရာမှာအထောက်အကူပြုမှာပါ textbook နဲ့ study guide မှာပါတဲ့ examples နဲ့ exercise ပုဒ်စာတွေကိုလည်းလေ့လာဖို့လိုအပ်ကြောင်းမှာကြားရင်ပို့ချချက်ကိုဒီမှာပဲရနာလိုက်ပါတယ်